အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကနားစီဆရာဟိနကနားဆရာကြီးဆရာဟိရဲ့ခုနှစ်သားမီးများအတွက်38မိနစ်နတ်ပေတင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ကိုလာပိုင်းအတွက်တလတာဆောင်းရှောင်းရထူဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလည်းရန် share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတို့ချစ်မိတ်ဆွေချစ်ပြပေါင်းစေချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲ့ဒီဗိုလ်တော်တွေပါတယ်ပြီးသွားပြီနော်ကျွန်တော်တို့တောက်ကြအောင်ရောက်ပါပြီနော်အဲ့တော့တောက်ကြသားသမီးများအတွက်ယခုစတင်ပါလာအတွက်ဆောင်းရယ်ရှောင်းရယ်အတိတ်ကပေါင်းနမိတ်ဆောင်းကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးများအတွက်ယခုလာစတင်ပါလာအတွက်ဆောင်းရယ်ရှောင်းရယ်နဲ့အတိတ်ကပေါင်းနမိတ်ဆောင်းနဲ့ကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါတယ်အယူတပိုင်းမိမယိုင်းဆိုတဲ့ပုံစံအတိုင်းပဲအတွေ့အကြုံများပဲဘာလို့လို့ပါကံအမှန်မသိဘူးအဝေးကိုထွက်သွားခြင်းလောက်တွေဖြစ်နေတတ်တာကတောက်ကြတာသမီးများငွေကြေးနဲ့ပတ်သက်လို့ကြက်တဲနေလိမ့်မယ်ကြွေးပူတွေမိနေလိမ့်မယ်အဲ့တော့ငွေတွေကိုမလိုဘဲနဲ့ပို့ပြီးတော့မှချိုးသုံးတာမျိုးတွေသတိထားပေးပါနော်အဲ့ဒါတွေကဒုက္ခအကြီးကျယ်ရောက်တတ်တယ်လို့ပျက်စီးဆုံးရှုံးတတ်ပါတယ်ဥပိ္ပခာပြုခံရတတ်တယ်အပြစ်တင်ခံရတတ်တယ်အရာအလုံးကိုထိုးချခံရတတ်တယ်လွှဲချခံရတတ်တယ်တောက်ကြတာသမီးများအတွေ့အကြုံလာရင်မှကံကြမ္မာနဲ့ပတ်သက်လို့အရာအလုံးကိုစင်တဲ့ပြထားပါဆရာကနမိတ်ဖြစ်တဲ့တည်းကြောင့်ကြိုးပြထားပြီဆိုရင်ကိုကိုကိုဖြစ်လာမယ့်ဖေးကိုချက်ချင်းပြေးပြီးတွေ့နေအောင်ပြင်ဆင်ထားဖို့အတွက်လိုအပ်ပါတယ်အဲ့တော့အောက်ကြတဲ့မိများကယခုလာထဲမှာအင်မတန်မှမရင်မကျက်ဖြစ်နေတဲ့အသက်ကြီးပြီးအချိန်မစည်းဘူးဟေးလို့အပြောခံရလာတဲ့အခြေဖြစ်နေတတ်ပါတယ်အရာအလုံးမှမရင်မကျက်ဘူးသူတို့ကစာပြီးနှွယ်ဆိုးဆိုးနေတယ်ချွဲနေတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးအောက်ကြတဲ့မိများအနေနဲ့ယခုလာထဲမှာဘလောက်ပဲအသက်ကြီးနေပါစေမရင်ကျက်တဲ့အချိန်မှာပါနေတယ်ချွဲနေနှွယ်နေတယ်ပြီးတော့ကျတော့အခြားလူတွေမြစ်တာတွေကိုပဲအမြဲတမ်းမျောလင့်နေတတ်ပါတယ်မိသားစုတိုင်းဝိုင်းနေတဲ့နော်အဲတောက်ကြတဲ့မိများတို့တစိမ့်နေရပို့ပြီးအကျိုးပေးပါတယ်ကိုမိသားစုတဲ့တစိမ့်ကအကျိုးပေးပါတယ်နော်စီဝိုင်းလုပ်ခဲ့မယ်ဆိုရင်အထည်လေးလုပ်ငန်းတွေနဲ့စတင်လုပ်ခဲ့မယ်ဆိုရင်တောက်တာသမီးအတွက်အချိန်ကာလကောင်းပါတယ်အားကောင်းပါတယ်အခုလာတော့တောက်တာသမီးအတွက်အထည်လေးလုပ်ငန်းအလောက်ကုန်ပစ္စည်းလုပ်ငန်းတွေကအရင်မတန်မှအကျိုးပေးပြီးတော့မှအသွားလာလေးကောင်းနေလာပါ။ Yeah အချစ်သူအိမ်တာပဲကောင်းနေတွေ့ရတဲ့ပေးဆက်တလောက်နော်ပြန်ရတဲ့မြစ်တာစီမြစ်တာမှပြန်ရတတ်ပါတယ်တောက်တာသမီးအခြေအနေကောင်းနေပါတယ်။အဲ့တော့အဓိကခြုံရမယ်ဆိုတော့တောက်ကြတဲ့လူများကလယောညီချွေနေဖို့ပဲလိုအပ်ပါတယ်နော်ဈာသုံးကြမဝင်နဲ့လယောညီချွေနေပါဒါလေးပဲဟောကိန်းထားချင်ပါတယ်၃အစား၁ဆုံး၁အစား၃ဆုံးစင်ကာပူထီထိုင်းထီကန်ဆန်းလို့ရပါတယ်နော်အဲ့တော့အဲတောက်ကြတဲ့လူများနေမြေတားငန့်နေသူများဖြစ်တဲ့အတွက်ကြောင့်မြေတားလို့ခြင်းရင်နော်ကိုကိုကိုယ်တိုင်းပဲချစ်ပါကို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 ပွားအောင်ကိုကြောင့်အမဖြစ်ပါတယ်ကိုနောက်ကြောအပြေးခြင်းဘယ်သူမှမရှိဘူးဆိုတော့တောက်ကြတဲ့လူများနားလေဖို့လိုအပ်ပါတယ်နော်အဲ့တော့တောက်ကြတဲ့လူများကသူများပေါ်မှာအရင်တန်ရောက်စေတွေ့ရတဲ့ချစ်တတ်တဲ့လူများတွေရဲ့မျောလင်းချက်မြေတားတွေကိုပြန်လဲမျောလင်းချက်တဲ့သူတွေဖြစ်တဲ့ကြောင့်နော်အရာအလုံးကိုတော်တော်များများနေဖြင့်စိတ်တွေကိုပြင်ဆင်ထားဖို့လိုအပ်ပါတယ်။ဒါမှသာလေစိတ်မပင်ပန်းမှဖြစ်ပါတယ်။စနေသားသမီးများအတွက်ဟော်ဂိမ်းမှာစနေသားသမီးများအတွက်ယခုလနော်အာစတေမာလအတွက်ဟော်ဂိမ်းဖြစ်ပါတယ်။စနေသားသမီးများကယခုလထဲမှာအာဟုတ်ကဲ့ပါကိုကြီးကိုကြီးစောင့်နေတာကိုကြီးကိုမှမတွေ့လို့အဲ့တော့ဟွာစနေသားသမီးများအတွက်ကတော့ယခုလာထဲမှာဆိုလို့ရှိရင်အာမိသားစုတွေရဲ့เนาะမေတ္တာတွေကိုပြပြဝါရရှိမယ်ခါလာဖြစ်ပါတယ်ကျေးဇူးပါဆရာတဲ့တောက်ကြပါအကုန်မှန်ပါတယ်ကျွန်တော်လည်းတောက်ကြပါเนาะမှန်ပါတယ်အဲ့တော့အာနီကိုမောင်နှမတွေရဲ့မေတ္တာတွေလိုချင်နေတယ်တက်မှတ်နေတယ်အာနီကိုမောင်နှမဆွေမျိုးသားချင်းချစ်သူကြီးစားပါเนาะဒီရဲ့ဘောကမေတ္တာတွေကိုပြပြဝါအဲလိုချင်တယ်လို့လိုချင်တယ်လို့လည်းရမှာဖြစ်တယ်ကိုကိုရန်ကလည်းမေတ္တာပေးရတာကိုစိတ်ဓာတ်ဖြစ်တယ်သူကိုရန်ကလည်းမေတ္တာပြောပြလို့ချင်ရတာစိတ်ဓာတ်ဖြစ်ပါတယ်เนาะမနှောမြေမှာတည်တံ့တာဖြစ်ပါတယ်